တွေဒီအသင်းကဥက္ကဋ္ဌဦးကမောင်တဲ့ဦးဆောင်တဲ့အသင်းဟာပထမအဦးဆုံးပြည်ထောင်တဲ့မြန်မာနိုင်ငံအိမ်ချမ်းကြီးဝန်ဆောင်မှုအသင်းဖြစ်ပါတယ်ချမ်းမြေဝန်ဆောင်မှုတင်ကြည်သည်နိုင်ငံတော်စီးပွားရေးမူဝါဒနဲ့ညီမျိုးပြဖွံ့ဖြိုးရေးကိုဗဟိုပြုကအတီးသမိုင်းမှတ်တိုင်းဆိုင်မီသမိုင်းမှတ်တိုင်းဆိုင်မီ MIESA အသင်းကြီးပေါ်ထွက်နေပါပြီမာရီဇာဝန်ဆောင်မှုတင်ကြည်သည်